မဲသားနဲ့မဲအမဲသားနော်အဆုံးလိုက်ပြီးပြင်ပါအဲ့ဒါဒီလိုနေတော့လေးတုံးထားမယ်နော်တုံးထားတဲ့မဲသားတွေကိုစားညင်ကြုံမောအာဆလမောင်းနော်ပြီးညံပြားရေးမဲမဲပျက်ကူကားရဲ့မဲသားထည့်မယ်အောက်ဆုံးအဆင့်မှာရှိတယ်။မဲသားနှစ်ထဲမှာပါမယ်နော်။ခဲညင်စီချက်သွန်ပြူးခြင်းချက်သွန်နေနော်။နှိတ်။ဒီရနော်။ဒီစွန်ထဲမှာရှိခဲ့မယ်နော်။စီအောင်စားချက်ပါနဲ့စားပြီးတည်ထားပြီနော်30ခုဒီနေ့ဆက်ကြည့်တော့ဒီစိတ်နော်ဝေးကောင်းနားဆောင်နေမွေးအေးပါလို့ရှင်စားလို့ရပါပြီရတာကောင်းတယ်နည်းနည်းလေးပါနော်ဒီလိုလေးမွေးပြီးတော့နည်းနည်းလေးရပါပြီနော်